ဆက်သွယ်ဥပဒေနဲ့တရားစွဲခံနေရတဲ့လေဘန်မီဒီယာဂရုရဲ့အမှုဆောင်ရာရှိချုပ်နဲ့အယ်ဒီတာချုပ်တို့ကိုနိုဝင်ဘာလ25ရက်နေ့ကပထမဆုံးချိန်ရုံးထုတ်ခဲ့ပါတယ်။ပိုင်ဆိုသတင်းပေးပို့ထားပါတယ်ခင်ဗျာ။ရန်ကုန်တိုင်းဝန်ကြီးချုပ်နဲ့ပတ်သက်ပြီးမဟုတ်မှန်တဲ့သတင်းတွေရေးသားခဲ့တယ်လို့စွပ်စွဲခံနေရတဲ့11 Media Group ရဲ့အမှုဆောင်ရာရှိချုပ်ဒေါက်တာတန်းထွန်းအောင်နဲ့အယ်ဒီတာချုပ်ကိုဝေဖြိုးတို့ကိုဆက်သွယ်ရေးဥပဒေပုံမှန်66ခါးကြီးနဲ့အမှုဖွင့်ထားတာပါ။သူတို့နိုဝင်ဘာ17ရက်နေ့ကဖမ်းဆီးခဲ့ပြီးနိုဝင်ဘာ25ရက်နေ့ကတာမွေမြို့နယ်တရားရုံးမှာပထမဆုံးကြိမ်ရုံးထုတ်ခဲ့တာပါသူတို့အတွက်အာမခံရှောက်ထားခဲ့ပေမဲ့မရခဲ့ပါဘူး66ကာကြီးဒီအာမပေးဆံပေးနေတဲ့ပုံမှာဖြစ်တယ်ဆိုတဲ့အကြောင်းကတည်တည်ချာချာဥပဒေစီရင်ထုံးနေတဲ့တည်တည်ချာချာအချက်လက်တွေလည်းပြပြတယ်ဒီလိုပေးထားတဲ့တာရကကြီးပြီးမှလည်းမနေ့တနေ့မှာဒီပြီးမှဥမ္မမော်ညာဝင်းကို66ကာကြီးပဲပတ်တယ်လို့ပြောတာ။ယူစားကျလို့ပုံမှာ430ခေါင်းရအားကံပေးလိုက်တယ်။အကိုးမှလည်းပဲတဝီးကျန်တဲ့တိုက်ပိုင်ချင်းရှုမြတ်တယ်သူ့လည်းပေးတာ။အဲ့တော့ဒီ66ကားကြီးကအားကံပေးနေတဲ့ပုံမှာဖြစ်တယ်ဆိုတော့ပြတယ်။ဆရာတို့ကဒီကိုတင်းကတကြောင်တကာတာဖြစ်နေတယ်ပေးနေတယ်ဆရာတို့ကရှောက်လိုက်ချက်ပေးတယ်เนาะဒီနေ့ပေးတယ်။အဲ့ဒါနဲ့ပတ်သက်လို့ဆရာယုံတော်ကလည်း30ရင်းနေပါအမေချာအနေနဲ့အမကလည်းပတ်သက်လို့ပေါ့နော်အဲ့ဒီနောက်တစ်ခါအဲ့ဒီအမှုစစ်မယ်စစ်မယ်ဆိုတာတော့တင်ယူလူဘက်ကချင်းနေပေါ့နော်အဲ့ဒါတော့ဒီနေ့ဆရာတို့ပြောပြနေတယ်အချက်လက်ဒီနေ့ရုံးချင်းကိုတရားလိုဖြစ်တဲ့ရန်ကုန်တိုင်းဒေသရဲ့အစိုးရအဖွဲ့ညွှန်ကြားရေးမှူးကတော့ရောက်မလာခဲ့ပါဘူးဒီအမှုတွေကသတင်းစာဆရာတွေဖြစ်လို့သတင်းမီဒီယာဥပဒေနဲ့ကင်တွယ်တင့်တယ်လို့လည်းအမှုလိုက်ရှေ့နေရဆိုပါတယ်ဆက်သွယ်ဥပဒေပုံမှန်66ခါးကြီးနဲ့အမှုဆုံးဖြတ်ရမှာတရားသူရဲ့စင်ရင်တုံတရားထက် CID နဲ့ရဲတွေရဲ့တက်တေထွက်ချက်တွေပေါ်ပိုပြီးမူတည်နေတယ်လို့လည်းဝေဖန်တာတွေရှိပါတယ်။လက်ရှိအချိန်ထိတော့ဒီပုံမှန်နဲ့တရားစွဲခံရသူ33ယောက်ရှိနေပြီး12ယောက်ကတော့တရားရင်ဆိုင်နေရပါတယ်ခင်ဗျာ။ကျွန်တော်ပိုင်ဆိုပါ